ตั้งจองปริยัติสัตตินใจมกวิปัตตนาธรรมยิตาจิมานะเสกูจิเมียวสินจิมบาปิโลเตมกวิปัตตนาคนเนยอดิฏฐังสกัมเวยตุติยานีนี่แหละไปหอจะอตอลั้นนะตวยเตยอโรยะนี้มิมิโรเปลั้งโกช่องเมสุรากูตยุคพอทาเดลั้นนะตวย ရရှင်ကိုရောမြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်မိမိတို့ရဲ့ရောက်ရှိနေတဲ့တဏ္ဍာကနေပြီးတော့ဆောက်လန်းခဲ့တဲ့တရားရှိကိုဆက်ပြီးတော့တွားရမယ်လမ်းအဲ့ဒီလမ်းနေမှာဩလမ်းကတော့အပြေးလွှာရည်ကြီးမှာနှစ်ခုပဲရှိတယ်ဘယ်လမ်းနေဘယ်လမ်းလဲပြီးတော့ဝေဒနာပစ္စယတဏ္ဍာဆိုတဲ့ဆက်လမ်းနေ เวรณานิโรธาตัณหานิโรธะဆိုတဲ့ထွက်လန်းနှလမ်းမရှိဘူးလားရှိလားရှိပါရဲ့ဗျာလမ်းဘယ်နှစ်သွဲပါလိမ့်သွဲပါဗျာနှစ်သွဲเนาะเวรณาปิสสยาตัณหาပါဗျာเวรณาปิสสยาตัณหาဆိုရင်ปริสทวะမဆက်ဘူးလားဆက်ပါရဲ့ဗျာเวรณานิโรธาตัณหานิโรธะဆိုရင်เวรณาချုပ်လို့ตัณหาချုပ်ရင်ထွက်လန်းမပေါ်ဘူးလားပေါ်ပါရဲ့ဗျာလမ်းကတော့ဘယ်နှစ်သွဲ အဲ့ဒီလမ်းနှစ်သွဲမှာကိုတိရမယ်အတိလေးကငါတို့ဘယ်လမ်းကိုရှောင်မလဲဆိုတာကိုတေချာရွေးနိုင်ဖို့နဲ့စက်တဲ့လမ်းရဲ့သဘောအမှန်ထွက်တဲ့လမ်းရဲ့ချမ်းသာမှုဒါတွေကိုသဘောပေါက်နားလည်လိုက်ရင်ကိုယ်ဘယ်လမ်းရှောက်ရမယ်ဆိုတာကိုဆုံးဖြတ်ချက်ချလို့မရဘူးလားမရပါဘူးခင်ဗျာအဲ့လိုဆိုရင်စက်လမ်းရဲ့သဘောလေးကိုရှေ့ဆုံးကပြောရင်လက်ရှိရတဲ့ပြစ္ဆုတ်ပံဘဝမှာ 30တပုံသားတွေအားလုံးကောင်းမျိုးမျိုးတက်ပြီးတော့ပုံတရံတွေကိုချစ်ပြီးဒါဘသူပဲဝါဒါကတော့လူဒါကတော့တရိစံစိုက်ပုတ်တွေမဆွဲဘူးလားမဆွဲပါဘူးခင်ဗျာအဲ့ဒီဆွဲထားတဲ့အရာတွေအားလုံးဒီခန္ဓာ၅ပါးပဲရှိပါတယ်လို့ဖယားမဟောဘူးလားဟောပါတယ်ခင်ဗျာအဲ့ဒီခန္ဓာ၅ပါးကိုလည်းပဲဒုက္ခသစ္စာလို့ပေါ်ထပ်မဟောဘူးလားဟောပါတယ်ခင်ဗျာဒါမြင်ဒီဒုက္ခတွေငါတို့ဘာကြောင့်ရတယ်ဆိုတာ
တစ္ဆာမတိစခဲ့သည်တစ္ဆာမတိစခဲ့သည်အတိတ်အကြောင်းမှာအတိတ်အကြောင်းမှာအဝိဇ္ဇာအဝိဇ္ဇာတစ္ဆာမတိစခဲ့သည်တစ္ဆာမတိစခဲ့သည်ယနေ့သူသူငါငါအလုံးဟောဒီပြစ္ဆုတ်ပန်ထဲမှာခေါင်းအမျိုးမျိုးတက်ပြီးတော့ဆိုင်ပုတ်တိသမုတ်ထားပေမဲ့တကယ်ရတဲ့ခန္ဓာငါးပါးဒုက္ခသစ္စာကြီးနဲ့နေနေရတဲ့ဆင်းရဲဒုက္ခငါတို့ဘာကြောင့်များကြုံနေရတယ်လို့အဖြေမှန်လေးကိုဖော်ထုတ်ပြီးရှာလိုက်တော့အတိတ်ကလုပ်ခဲ့တဲ့အကြောင်းမှသစ္စာမသိတဲ့ဘသူနဲ့လုပ်ခဲ့တာသစ္စာမသိတဲ့အဝိဇ္ဇာနဲ့လုပ်ခဲ့တာအဲ့ဒီသစ္စာမသိတဲ့အဝိဇ္ဇာနဲ့လုပ်ပြီးတော့မှဟောဒီသင်္ခါရတရားတွေကိုပြုစုပြုထောင်ခဲ့တဲ့အတွက်သူသူငါငါအလုံးဆံရအကျိုးပေးလေးတွေနဲ့လာမဖြစ်ဘူးလားအဲ့ဒီဖြစ်တဲ့ဘဝဘရဝါရီအလုံးရရှိထားတာခန္ဓာဘယ်နှပါးခန္ဓာပါဗျာ။ဘာတစ္ဆာ?ဒုက္ခတစ္ဆာပါဗျာ။ကြည့်ယနေ့ကိုကလူဘဝမှာမရဘူးလား။လူဘဝရတော့လည်းပဲဆင်းရဲတဲ့ပုဂ္ဂိုလ်နဲ့သူ့ဘဝနဲ့သူကျေနပ်နေကြတာပဲ။
မိသားစုအလုံးသူတို့ဘောနဲ့သူတို့မပြောဘူးလားပြောပါတယ်ခင်ဗျာပြည့်စုံတဲ့ပုဂ္ဂိုလ်ကလည်းပြည့်စုံတဲ့လျောက်ပြောနေကြတာပြည့်တောင်းစားနေရတဲ့တောင်းစားတွေလည်းသူ့ဘောနဲ့သူမပြောဘူးလားပြောပါတယ်ခင်ဗျာကိုကြာရပြောဘောနဲ့ပြောနေကြတာနော်ပြောပါတယ်ခင်ဗျာတိရစ္ဆာန်လေးတွေလည်းသူ့တဘာဝအလျောက်ငှက်လေးတွေလည်းငှက်လေးတွေလျောက်ပြောကြခွေးလေးတွေလည်းခွေးလေးတွေလျောက်ပြောကြဝက်လေးတိုးလေးစိတ်လေးတွေလည်းသူ့ဘောနဲ့သူရထားတဲ့နေရာဌာနလေးမှာပျော်နေကြတာကတကောင်နဲ့တကောင်ချစ်ချစ်ခင်ခင်နေကြတာဟောမတည့်လို့ရံဖြစ်နေကြတာပြန်ပြီးပေါင်းနေကြတာဒါတွေကိုကြည့်ချင်းအဖြစ်ပျော်နေကြတဲ့တဘာဝတည်းရောက်ရာဌာနရောက်ရာဘုံဘဝကတရဝတည်းရဲ့အဖြစ်တည်းဆိုရင်မမှန်ဘူးလားမှန်ပါတယ်ခင်ဗျာပျော်စရာမကောင်းတဲ့ဘဝလည်းပျော်နေကြတာပဲနော်မှန်ပါခင်ဗျာကဲမိမိတို့တွေအညစ်အကြေးတွေစွန့်ချတဲ့မစင်အိမ်သားတွေမှာကောလောက်လေးတွေလည်းသူ့ဘဝနဲ့သူအကျိုးပေးမနေရဘူးလားမစင်းဆိုတဲ့အညစ်အကြေးတွေကိုတို့လူတွေအလုံးကအော့အန့်ကျင်စရာကောင်းလောက်အောင်ကိုဆက်စုပ်ပွဲရွှန်ရှာပွဲလို့ကသတိမပြုတ်မိဘူးလားမိပါတယ်ခင်ဗျာအဲ့ဒီသတိပြုတ်မိတဲ့ဟောဒီမစင်းတွင်ထဲမှာလောက်တည်ကြတော့သူတို့ဘဝနဲ့သူတို့ဒီမစင်းတွင်ဟာသူတို့အတွက်ပျော်စရာလို့မမြင်ဘူးလားမိပါတယ်ခင်ဗျာကိုယ့်ကိုယ်ကြတော့မမြင်ဘူးပေါ့နော်မှန်ပါပါခင်ဗျာကိုယ်တွေလည်းပဲမပျော်ဘူးလားမိတော့ပျော်တာပဲအဲ့ဒီကြာရပျော်ဘဝနဲ့ပျော်နေအောင်လို့လက်ရှိရတဲ့ခန္ဓာဒုက္ခသစ္စာရဲ့ဆင်းရဲမှုအပြစ်တွေကိုမမြင်အောင်အတိတ်ကအဝိဇ္ဇာဖုတ်ပြီးလုပ်ခဲ့သမျှကြောင့်ဒုက္ခရောက်တာကတော့ပေါ်သွားပြီနော်မှန်ပါပါခင်ဗျာအဲ့ဒီဒုက္ခတွေကိုမမြင်အောင်အဝိဇ္ဇာကဆက်ဖုံးပြီးတော့ကြာရပျော်ဘဝနဲ့ပျော်နေတာကတခြားလားပစ္စုပန်မှာလားပစ္စုပန်ပါခင်ဗျာပစ္စုပန်မှာပစ္စုပန်မှာဘဝတဏဘဝတဏရောက်ရာပျော်နှင်းဆက်လက်သည်ပစ္စုပ္ပန်မှာပစ္စုပ္ပန်မှာဘဝတဏဘဝတဏရောက်ရာပျော်နှင်းဆက်လက်သည်ရောက်ရာပျော်နှင်းဆက်လက်သည်ပစ္စုပ္ပန်မှာပစ္စုပ္ပန်မှာဘဝတဏဘဝတဏရောက်ရာပျော်နှင်းဆက်လက်သည်ရောက်ရာပျော်နှင်းဆက်လက်သည်ရောက်နေကြတဲ့ကိုယ်ဌာနကိုယ့်ရဲ့ကြာရာဘဝလေးတွေမှာတူတူငါငါအလုံးသည်ကိုယ်ဘဝနဲ့ကိုတော့ပျော်နေကြတာပဲအဲ့ဒီပျော်နေတဲ့အတွက်ကြောင့်မလို့လေကိုယ်ဘဝကိုမခင်ဘူးလားခင်ပါတယ်ခင်ဗျာခင်တာကတဏှာခင်မှုတွေအားကြီးတာကမှန်ပါတယ်ခင်ဗျာကာယကံဝတိကံမနောကံနေနဲ့ကြိုးစားတာကမှန်ပါတယ်ခင်ဗျာတနေ့တနေ့ကြာပျော်ဘဝနဲ့ကံဒီများစွာကောမစုဘူးလားမှန်ပါတယ်ခင်ဗျာကိုယ်လည်းပဲကိုယ်ဘဝကိုပြန်ကြည့်ဘလောက်ပဲမပြည့်မစုံတဲ့နေရအဲ့ဒီမပြည့်စုံတဲ့ဘဝမှာကိုပဲကိုပတ်ဝင်ခြင်းကိုအဆိုင်ဝင်ကိုအပေါင်းအသင်ကိုမိတ်ဆွေကိုဆွေမျိုးသားချင်းကိုသားသမီးနဲ့လည်းကျေနပ်နေကြတာပဲနော်မှန်ပါပါခင်ဗျာပြည့်စုံတဲ့ပုဂ္ဂိုလ်လည်းသူ့အဆိုင်ဝင်နဲ့သူမပြောဘူးလားမှန်ပါပါခင်ဗျာပြောနေတာကတခြားလားတဏှာလားမှန်ပါပါခင်ဗျာအေးတဏှာရှိရင်ဥပါဒံရှိမှာပဲမှန်ပါပါခင်ဗျာကာယကံဝတိကံမနောကံနဲ့ကြိုးစားတဲ့ကံတွေကလာဦးမှာပဲနော်မှန်ပါပါခင်ဗျာကဲစွတ်တင်အောင်ပြည့်တန်နေဆိုတော့ဒီတိုင်းနေမှာလားကာမဘဝပြည့်စရာဇာတိအကျိုးမပေးဘူးလားဇာတိဆိုတာခန္ဓာ၅ပါးပေါ်တာပါဩတိဒုက္ခကမပါဘူးလားမှန်ပါပါခင်ဗျာလက်ရှိခန္ဓာမှာလည်းဩတိဒုက္ခပါမပါမှန်ပါပါခင်ဗျာဟောငါတို့တွေသည်အတိတ်ကလည်းအဝိဇ္ဇာအုပ်ချုပ်ပြီးသစ္စာမသိဘဲနဲ့သင်္ခါရတွေလုခဲ့လို့ခန္ဓာဒုက္ခရခဲ့ပြီအခုလည်းကြာရပြောဘဝနဲ့နေရတာဒုက္ခကိုမမြင်အောင်အဝိဇ္ဇာကဖုံးရဖုံးတာလို့အဟုတ်ကြီးကြီးပင်ခင်ခဲ့တဲ့အတွက်ကြောင့်မလို့တန်တရာထဲမှာတပတ်ပြန်လည်ပြီးတော့ဟေးတဲ့ဒုက္ခတွေခံရဥမာကလည်းစောင့်ကြိုနေတာကသိကြတယ်နော်မှန်ပါပါခင်ဗျာကြည့်တော့ကိုကလူဘဝလူချမ်းသာလေးတန်တားနေကြတယ်နတ်ဘဝနှချမ်းသာလေးတွေကိုစိန်ကြတယ်လို့ထင်နေကြတာဒီဒုက္ခမြင်လို့လားမမြင်လို့လားမြင်လို့ပါခင်ဗျာဒုက္ခမမြင်သမျှဝေဒနာပစ္စယာတဏှာပါခင်ဗျာသွားအောင်ပါပဲမှန်ပါပါခင်ဗျာဝေဒနာပစ္စယာတဏှာဆက်နေသမျှတော့ဒုက္ခလည်းအောင်ပါပဲမှန်ပါပါခင်ဗျာအဲလည်နေရတဲ့ဒုက္ခတွေကိုငါတို့တွေရထားတဲ့ခန္ဓာ၅ပါးရဲ့အကြောင်းကိုမသိမှဆိုလို့အခုရလာတဲ့ခန္ဓာတွေဒီချမ်းသာတဲ့ပုဂ္ဂိုလ်လဲဇာတိပစ္စယာစရမရဏစင်ရတဲ့ပုဂ္ဂိုလ်လဲပဲဇာတိပစ္စယာဒါပဲရှိတယ်နော်ကဲကြာပြောဘုရားနဲ့တိရစ္ဆာန်လေးတွေလည်းခံနာမရဘူးလားမစင်တွင်တဲ့ကလောက်လေးတွေလည်းဗာရထားခန္ဓာရရင်ဇာတိပစ္စယဇာတိဆိုတာကမွေးတာဇရမဏကသေတာမွေးတာရဲ့မွေးတာလည်းဗာတစ္စာသေတာလည်းဗာတစ္စာဒီရှိကြခဲ့တဲ့ဘုရားတန်ត្រတျောက်မှာငါတို့ဒီဘုဒီအဖြစ်နေတဲ့တာလင်းလှဲ့ခဲ့ပါလားဆိုတာလေးကိုသိရအောင်ကဇာတိမွေလေဇာတိမွေလေဇာတိဆိုတာကဖြစ်တာကိုပြောတာနော်မှန်ပါပါခင်ဗျာအဲ့ဒီဖြစ်တာဒီပင်တခြားလားမွေးတာလားမွေးတာပါခင်ဗျာ
အဲ့ဒါလေးကိုပဲစချော့အောင်ဖြစ်မှုမွေးလေးဖြစ်မှုမွေးလေးပြတ်မှုသည်ပြတ်မှုလေးမွေးတေဒေသာလက်နေသည်ဖြစ်မှုမွေးလေးဖြစ်မှုမွေးလေးပြတ်မှုသည်အတိတ်ကလည်းတစ္ဆာမသိတဲ့အဝိဇ္ဇာနဲ့တို့နေခဲ့ကြပြီးတော့တည်ခဲ့တာပဲเนาะအခုလို့တည်ပြီးတဲ့အခါကျတော့ဟောဒီမှာလာပြီးတော့ခန္ဓာတစ်ခုအဖြစ်မရပြန်ဘူးလားရတယ်ဆိုတဲ့ကမွေးတာပဲဟောမွေးတယ်ဆိုတာကဇာတိဘာတစ္ဆာဒုက္ခမွေးကလေးကဒုက္ခလားဒုက္ခလားဒုက္ခပါဗျာမွေးပြီးရင်နေရမှာလားတည်ရမှာလားတည်ရမှာပါဗျာမရဏဘာတစ္ဆာမွေးတာလည်းဒုက္ခသိတာလည်းဒုက္ခပါဗျာအနည်းကလည်းကြည့်လိုက်အောင်ဇရာနဲ့နေရတာဆရာပါဗျာကြည့်ဇရာနဲ့နေရလို့သက်သာတလန်းပြီးတော့လည်းပဲဟောဒီခန္ဓာကိုယ်ကြီးအမြဲတမ်းယူရင်းပျက်စီးပြီးတော့ဥနာကျူးကန်းဖြစ်အောင်လည်းမရိုက်ထားဘူးလားဆရာပါဗျာအထိုင်ထားတွေမကောင်းအောင်လည်းဘယ်သူလှုပ်ထားတာဆရာပါဗျာမျက်လုံးတွေကောင်းကောင်းမမြင်အောင်လည်းဘယ်သူလှုပ်ထားတာဆရာပါဗျာတွားတွေနဲ့ပြီးတော့ကျိုးအောင်လည်းဘယ်သူလှုပ်ထားတင်းနေတဲ့အရေလေးတွေအသားရေလေးတွေကိုညော့သွားအောင်ပြုလုပ်တာဆရာပါဘုရားနားတွေထိုင်ခါးတွေကိုင်းအောင်လဲဆရာပါဘုရားအဲ့အချိန်တက်တာတော့မတက်ပါဘူးဗျာနှိစ္စကံတက်နဲ့ဖြစ်လာတဲ့ခန္ဓာကိုဘုရားကဘာသစ္စာလို့ဟောဒီတလုံးကိုမသိလို့တန်ត្រာရှင်နေရတာမသိတာကအဝိဇ္ဇာကြောင့်လဲခဲ့ပြီနော်ဒုက္ခလက်တွင်လဲရောက်နေပါပြီဒါပေမဲ့ငါတို့ဒုက္ခလို့မမြင်အောင်အဝိဇ္ဇာကဆက်ဖုံးထားတော့ကြားပြောပေါ်နဲ့တဏှာကခင်ပလိုက်တော့အနာကသဒနာဒုက္ခကသိယုံမှလားရအောင်မှလားဟုတ်ပါဘူး။တန်ត្រာထဲမှာတပတ်လေခဲ့တယ်။တပတ်ပြီးတပတ်တပတ်ပြီးတပတ်လေခဲ့တာ။အခုသက်တမ်းနေအတော်တော်ရှည်ခဲ့ပါပြီတဲ့။မွေးတာနဲ့သေတာပဲရှိတယ်။ဟုတ်ပါဘူး။ဒါပဲရှိ။မွေးတာနဲ့သေတာပဲရှိပါတယ်။ကြက်မွေးတာကဒုက္ခသစ္စာ။သေတာကမွေးဒုက္ခသေဒုက္ခနဲ့လက်ကြရတဲ့ဘဝဘယ်နေရကျင့်တတ်เสียကောင်ဘုံဘဝတိုင်းမှာဒီဒုက္ခနှစ်ခုပဲရှိတယ်เนาะပြည့်ယနေ့တော်စင်မြတ်ကဘယ်ဒုက္ခကြိုက်လူစင်းရဲနဲ့လူချမ်းသာဘယ်ဟာဖြစ်ခြင်းလဲဒါကခုမှပြောတာပါမိမိတို့ဘာကိုပဲလှုပ်ခဲလှုပ်ခဲလှုပ်ချမ်းသာပဲဖြစ်ခြင်းတာပဲပြည့်ယနေ့စီးပွားဆရာတဲ့ပုံကိုယ်တွေစင်းရဲခြင်းလို့လားချမ်းသာခြင်းလို့လားဘာဖြစ်လို့ချမ်းသာလည်းပဲပြန်ကြည့်နော်စင်းရဲလည်းပဲကြည့်ပါမိမိတို့စင်းရဲနွမ်းပါတဲ့ပုံကိုယ်လည်းပဲတနေ့တနေ့အဲ့ဒီစင်းရဲတာကိုအကြောင်းပြုပြီးတော့ကြောင်းကြပူပန်ရတာကနေ့စဉ်ရက်ဆက်အချိန်တိုင်းကိုစိတ်မှမလောင်ခဲ့ဘူးလားတမရှိလို့ပူရတာနော်ကဲအခုလို့စူးစမ်းပြီးရှာလို့ပြည့်စုံပါပြီအဲ့ပြည့်စုံပြန်တော့လေပြည့်စုံတဲ့အလျောက်ကိုတစ်ခုပြီးတစ်ခုတွေတိုးလာတိုးလာတိုင်းတိုးလာတိုင်းမှာအဲ့ဒီပစ္စည်းဥစ္စာကိုကြောင်းကြတက်မဲ့ပြီးတော့ပူပန်ရတာကောမတိုးဘူးလားတိုးပါတယ်ခင်ဗျာဒီဥစ္စာပစ္စည်းပေါ်မှာတက်မဲ့တဲ့လောဘကောယော့လားတိုးလားတိုးပါတယ်ခင်ဗျာစိတ်မချတဲ့ဒေါသတွေကယော့လားတိုးလားတိုးပါတယ်ခင်ဗျာဥစ္စာပစ္စည်းများတိုင်းများတိုင်းယင်ထဲမှာလဲအပူမီးကတောက်မြဲတောက်မြဲလို့မှတ်ထားနော်ဟုတ်ပါခင်ဗျာအဲ့ဒါတွေကြောင့်ဘာသစ္စာငါတို့တန်တန်မှာဒုက္ခပါကုန်မပါဘူးမှန်ပါပါဗျာပါရဲ့လားမှန်ပါပါဗျာအစကိုကြည့်ပြန်တော့လေသမုဒိယတစ္ဆာဒုက္ခပြကြောင်းနဲ့စခဲ့တယ်ပြစ္ဆုတ်ပံမှာနေရပြန်တော့လေခန္ဓာဒုက္ခတစ္ဆာနဲ့နေရတယ်ဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဆက်လိုက်ပြီနော်မှန်ပါပါဗျာအဲ့ဒီဒုက္ခတွေကိုမသိတဲ့အတွက်ကြောင့်မလို့တဏှာနဲ့ခင်လိုက်ပြီဆိုရင်ပြစ္ဆုတ်ပံနှစ်ွက်ထဲမှာရှိတဲ့တရားတွေမှန်သမျှလူချမ်းသာလေခန္ဓာငါးပါးအနှိမ့်ဆက်ခံနေရတဲ့ပူလောင်မှုအောက်မှာရှိတဲ့အတွက်ဘာတစ္ဆာလဲမင်းရင်လူချမ်းသာကိုလိုချင်ရင်ဒုက္ခလိုချင်တာနဲ့တူနေပြီ။မှန်ပါပါဗျာ။နှချမ်းသာကိုတန်းတနေရင်ဒုက္ခကိုလိုချင်နေတာ။သိလို့လားမသိလို့လား မသိလို့လိုချင်တဲ့အတွက်ကြောင့်မလို့ဟောဆွဲလန်းတဲ့ဥပါဒဏ်နောက်မှာကြိုးစားလိုက်တဲ့ကံတွေကတမှုရိယတစ္ဆာလို့စိုင်းဖို့ဆွဲလိုက်ပြန်ပြီ။မှန်ပါပါဗျာ။ဒုက္ခဖြစ်ကြောင်းတွေလုံနေပြန်တယ်ကွာလို့ဖះမဟုတ်ဘူးလား။မှန်ပါပါဗျာ။ဘာဖြစ်လို့လဲပြီးတော့နှစ်ွက်ကတရားတွေသဘောကျနေတာကို။မင်းတို့ကြာရပြောဘွားနဲ့ပျော်နေရတဲ့ဘွားကဒုက္ခတစ္ဆာကြီး။အဲ့ဒါကိုပြောပြီးခင်လို့မြတ်မင်းတို့ပြန်ကြိုးစားနေရင်ဒုက္ခတွေပြန်ရတော့မေး။ဒါကြောင့်ဒုက္ခဖြစ်ကြောင်းအမှန်တရားသမှုရသစ္စာတွေလို့ရင်အနာဂတ်တန်မြတ်မှာမွေးတဲ့ဒုက္ခလှည့်ပေအောင်ပဲ။ကဲဒီတော့ဒီဒုက္ခပဲရှိတယ်ဆိုတာကိုတန်ត្រာတပတ်လေတိုင်းလေတိုင်းပြန်မြင်အောင်မပြဘူးလားပြလား။
အမြင်မွေးတဲ့ဒုက္ခသိတဲ့ဒုက္ခဘယ်ဟာကြိုက်တော့ကဲသိတာနဲ့ဒုက္ခလို့မသိတာကဘယ်သူပါလဲအဝိဇ္ဇာပစ္စယသင်္ခါရပစ္စယကဲမမွေးဘူးလားမွေးဦးမှာလားသိပြီတက္ခာမွေးရစရာကဲသိပြီရင်ဘာဖြစ်ဦးမလဲသိတာကလည်းဘာတစ္ဆာပြန်မွေးတော့လေဒုက္ခသစ္စာပါဗျာမွေးပြီးရင်လည်းဘာဖြစ်အောင်မလဲသိတာပါဗျာသိပြီးရင်လည်းသိတာပါဗျာမွေးပြီးရင်လည်းသိတာပါဗျာဒါပဲလှည့်နေတာပါဗျာအဲ့တော့ဘယ်ဒုက္ခကြိုက်လို့များတလောက်တောင်းနေကြအခုနေရတာလေးကိုသဘောကျနေတာပေါ့နော်ကြာရပြောပွားနဲ့နေရတာလေးကိုသဘောကျနေတဲ့ပုံကများအတွက်ကိုသိပြီးတခါမွေးရစရာမွေးရစရာဆက်ကလှူစားပြေရသည်ဆက်ကလှူစားပြေရသည်တေပြီးတခါတေပြီးတခါမွေးရစရာမွေးရစရာဆက်ကလှူစားပြေရသည်ဆက်ကလှူစားပြေရသည်မိမိတို့တေပြီးလို့ဒုက္ခတွေကိုမသိတဲ့တွေကြာပြောပွားနဲ့ရန်ခင်ပြီးလို့သင်္ခါရတွေလှုပ်လိုက်တော့ပြန်မွေးပြန်ပြီနော်မွေးတော့ဒုက္ခနဲ့မနေရဘူးလားကဲဒုက္ခနဲ့နေရတာကိုမသိတော့ဒီသားဒီသမီးဒီစီစဉ်ဥစ္စာတွေနဲ့နေ့စဉ်နေ့စဉ်ယုံကံလှုပ်ရှားပြီးတော့စင်းရဲတဲ့ပုံကိုယ်လည်းပဲနဖူးကကြွေချိန်မကြအောင်ယုံကံလှုပ်ရှားတာများဘယ်ချိန်သက်တာတော့သက်တာပါဘုရားကာယကဒုက္ခလည်းခံရတာပဲနေ့စဉ်နေ့စဉ်ဒီစားရေးတောက်ရေးနေရေးတိုင်းအတွက်ပူပန်ရတော့လည်းပဲစေတသိက်ကဒုက္ခကိုထပ်မနှိပ်စက်ဘူးလားသက်တာပါဘုရားကိုယ်လည်းစင်းရဲစိတ်လည်းစင်းရဲဒါဆိုရင်မွေးတာနဲ့သေတာကြားမှာကိုစင်းရဲစိတ်စင်းရဲနဲ့နေရတယ်ဟိမှန်ပါဗျာဘလို့နေရတယ်ကိုစင်းရဲစိတ်စင်းရဲနဲ့နေရပါတယ်ဗျာကိုစင်းရဲတော့လေပြောစရာကောင်းလားမှန်ပါဗျာစိတ်စင်းရဲတော့ကိုမှန်ပါဗျာကမြင်ကြာရပြောပွားနဲ့ဘာကြောင့်ပြောနေပါလိမ့မရှိတာချက်မရှိတာချက်ဟောဒီစကားတော့သိသားပဲเนาะမှန်ပါဗျာမရှိတာချက်ဒါလို့ဆိုရင်မိမိတို့တွေတနေ့တနေ့စားဖို့တောက်ဖို့မရှိတာကလည်းကို့မှာကျုံမယ်ပေါ့နော်သန္တရာမှာလည်းမသိလို့လည်းပဲမွေးသည့်ဒုက္ခတွေနဲ့ခံခဲ့ရတဲ့အပြင်ကိုမွေးတာနဲ့သိတာကြားထဲမှာကိုယ်ဆင်းရဲစိတ်ဆင်းရဲနဲ့နေရတာလည်းတစ်စက်ကလေးမှမသက်သာဘူးဒုက္ခအမတန်ကြီးတာကမသိလို့လို့မပါဘူးလားပါပါဘုရားတမင်းရင်ဒုက္ခရောက်တာကိုကြိုက်လားဒုက္ခရောက်တာကိုမကြိုက်ဘူးဆိုရင်မတိတာကိုကိုကအမြဲတမ်းထွေးပိုက်ထားရင်ဒုက္ခရောက်မယ်မှန်ပါပါဗျာအမြင်မတိတာကိုသိအောင်လုပ်ရင်ဒုက္ခကမလွတ်ဘူးလားမှန်ပါဗျာတနေ့တနေ့သတော်စင်များစားဖို့မရှိဘူးဝတ်ဖို့မရှိဘူးစားဖို့ရှိပြန်တယ်ဝတ်ဖို့ရှိပြန်တယ်မတင်းတိမ်နိုင်ဘူးနေ့စဉ်နေ့စဉ်မရှာဘူးလားမရှာပါဗျာမရှိတာကိုတော့ရှာတယ်ပေါ့နော်မှန်ပါပါဗျာမတိတာကိုတော့ရှာလားမရှာပါဘူးဗျာယနေ့ဒီလိုလာတာကဘာရှာတာလို့မသိတာလာရှာတာမရှိလို့လည်းအပယ်မကြပါဘူးရှိလို့လည်းပဲနိဗ္ဗာန်မရောက်ပါဘူးမသိရင်တော့အပယ်ကြမယ်ဟိဒုက္ခကလည်းမလွတ်ဘူးသိရင်တော့အပယ်လွတ်မယ်ဒုက္ခသိမယ်မှန်ရလားမသိရင်အပယ်ကြမယ်ဒုက္ခတွေဆက်မယ်သိရင်တော့အပယ်လွတ်မယ်ဒုက္ခသိမယ်တန်ဖို့မရှိဘူးလားရှိတယ်အမြင်မရှိတာနဲ့မသိတာဘယ်ဟာရှာရမသိတာဘယ်ဟာရှာပါဗျာတကယ်ရှာတော့ဘာရှာမှာလဲမရှိတာပဲရှာမှာပါကို့မှာစားဖို့တောက်ဖို့လေးပြည့်စုံရင်တော့မှနားလားမနားပါဘူးဗျာကဲတစ်သက်စာလည်းမကဘူးနှစ်သက်စာလည်းမကဘူးပြည့်စုံတော့ကောရက်သလားမရက်ပါဘူးဗျာမရက်တာကဟောဒီရထားတဲ့ပစ္စည်းဥစ္စာတွေပြည့်စုံတာကဲကို့မှာကဟောဒီတန်လျင်မှာကိုကပစ္စည်းဥစ္စာပြည့်စုံအောင်ရှာတယ်။ဒီကနေပြီးတော့ရန်ကုန်ဘက်မှာလည်းပဲထတ်ချက်ထားတယ်။ဟိုဘက်ဟိုဘက်နိုင်ငံနေမှာလည်းသွားပြီးချက်ထားမယ်။ကဲအဲ့ဒီလိုချက်ထားတဲ့ဥစ္စာပစ္စည်းတွေများတိုင်းများတိုင်းမှာဒီပုဂ္ဂိုလ်ကြီးပွားချမ်းသာတယ်လို့မပြောဘူးလား။ပြောပါပါဘုရား။သူ့မှာအဲ့ဒီလိုစူးစမ်းထားတဲ့ပင်မမှုတွေကမရှိဘူးလား။ရှိပါတယ်ဘုရား။ဥစ္စာပစ္စည်းများလာပြီးများလာလို့ကြည့်လိုက်တော့ချမ်းသာတယ်လို့ပြောပင်တဲ့သူ့စိတ်ထဲကြည်စမ်းမှာဟိုလုပ်ငန်းတွေလည်းလှမ်းပူရဒီလုပ်ငန်းတွေလည်းလှမ်းပူရတနေ့တည်းမှာရှိတဲ့အလုပ်ကိုယ်တည်းအိတ်တာတော့မှကောင်းကောင်းအိတ်နိုင်လားအိတ်နိုင်ပါဘူးခင်ဗျာ
ချမ်းသာလားဒုက္ခရောက်နေလားအမြင်အဲ့လိုပူရတာသဘောကျတယ်ပေါ့နော်မွေးတာလဲဒုက္ခပါကွာတဲ့အနေကြတော့လဲတစက်ကလေးမှကိုသရောစင်မြတ်တွေချမ်းသာတာမရှိဘူးနေ့စဉ်နေ့စဉ်မိဟုံတောက်နေတဲ့ခန္ဓာကိုယ်ကြီးနဲ့မနေရဘူးလားအဲ့ဒီဒုက္ခတွေမငြိမ့်သက်မြကြောက်စရာကောင်းလောက်အနှိမ့်ဆက်ခံရတဲ့အတွက်နှိမ့်ဆက်တတ်တာလေခန္ဓာအနှိမ့်ဆက်ခံရတာလေခန္ဓာဒါကြောင့်ဗာသစ္စာဒုက္ခသစ္စာပါဗျာမသိပြောပြောနေတာနော်အေးဒါကြောင့်မလို့ဟေးတဲ့မွေးတဲ့ဒုက္ခကနေပြေးလွှားရှာဖွေရတဲ့ဒုက္ခကလည်းမသက်သာဘူးကွာအဲ့လိုရှာပြီးရင်လည်းသေအောင်ဟေးဒုက္ခခံပြီးတော့ဒါမြင်ရင်ပြေးရတာလေဒုက္ခမွေးရတာလေဒုက္ခသေရတာလေဒုက္ခကဲဘယ်ထဲမှာဒုက္ခပါ့ဒုက္ခပါဘုရားပရိသသမုပ္ပါဆက်ရက်ထဲမှာလည်းကြည့်လိုက်ပါအစကလည်းဒုက္ခပြကြောင်းနဲ့စတယ်အလယ်မှာလည်းဒုက္ခနဲ့နေတယ်ဒုက္ခဖြစ်အောင်ပြန်လုပ်တယ်ဒုက္ခနဲ့အဆုံးတတ်တယ်ဒုက္ခဘယ်မှာပါ့လဲဒုက္ခပါဘုရားဟောဆိုတနေ့တနေ့သရောစင်မြတ်ကလူချမ်းသာတန်တာနေတယ်နတ်ချမ်းသာတန်တာနေတာဘာကြောင့်မြန်တန်တာနေလဲမေးတော့အဲ့ဒီလုံးအသေးကင်ထားပေါ့နော်မသိလို့ပဲပြောပေါ့ဟုတ်လားမသိလို့ခံရတာပဲသိရင်ခံရပါမလားအေးယနေ့တော့ဟေးဟောဒီခန္ဓာအကြောင်းကောင်းကောင်းသိသွားပြီငါတို့ပြောစရာဆိုလို့ဘယ်ပုံဘယ်ဘွားမှမပါဘူးကွာကြိုက်တဲ့ဘုံဌာနကိုရောက်ပါစေမွေးတဲ့ဒုက္ခသေတဲ့ဒုက္ခသေပြီးရင်မွေးတဲ့ဒုက္ခပြန်ရမယ်မွေးတာနဲ့သေတာကြပြေးပေအောင်ပဲဒါကလွဲလို့ရှိသေးလားမရှိပါဘူးခင်ဗျအဲ့ဒီလိုနဲ့ငါတို့တွေသည်လေပတ်ခဲ့တဲ့နေရာမှာအတိတ်ကလည်းအဝိဇ္ဇာနဲ့နေခဲ့လို့ဩအမှန်ဒုက္ခရောက်မှန်းကိုမသိတာကိုကကိုကမလိမ္မာခဲ့တာနော်မှန်ပါပါဘုရားအခုလည်းပဲပြစ္ဆုတ်ပံမှာတရားရည်နာရပါတယ်ခန္ဓာမန္တမဒုက္ခဟိဘုံမန္တမဒုက္ခဘဝမန္တမဒုက္ခလို့ဘောအချင်းချင်းမနာရဘူးလားမှန်ပါပါဘုရားဒါပေမဲ့သရောစင်မြတ်ကလူချမ်းသာတော့မဖြစ်ချင်ဘူးလားဖြစ်ချင်တာပဲမှန်ပါအဲ့လိုဖြစ်ချင်တဲ့ဆိုတဲ့ဟောပြန်စင်းစားလीမှန်ပါပါဘုရားလက်ရှိရတဲ့ပြစ္ဆုတ်ပံမှာရနေတဲ့ဘုံဘဝတွေမန္တမဒုက္ခလို့ပြောပြနေတယ်အဲ့ဒီဒုက္ခကိုမသိအောင်အဝိဇ္ဇာကဖုံးတော့အချော့မြူတနာအောက်ကိုပါသွားပြန်ရောအတိတ်ကတော့မလိမ္မာလို့ဒုက္ခရောက်ခဲ့ပြီနော်မှန်ပါဗျာပြစ္ဆုတ်ပံမှာဒီလောက်ဒုက္ခလို့ဟောပင်နေကိုကဇွတ်ကြိုက်နေတာကိုကမိုက်တာမှန်ပါဗျာအတိတ်ကမလိမ္မာဘူးမှန်ပါဗျာပြစ္ဆုတ်ပံမှာကမှန်ပါဗျာအတိတ်မလိမ္မာအတိတ်မလိမ္မာပြစ္ဆုတ်မှာပြစ္ဆုတ်မှာမိုက်ခါလို့ရေးမမြင်ပြီမိုက်ခါလို့ရေးမမြင်အတိတ်မလိမ္မာအတိတ်မလိမ္မာပြစ္ဆုတ်မှာမိုက်ခါလို့ရေးမမြင်ပြီအတိတ်ကအဝိဇ္ဇာနဲ့နေလို့မလိမ္မာခဲ့ဘူးမလိမ္မာလို့ဒုက္ခရောက်ခဲ့တယ်နော်တခါဟောဒီဒုက္ခရောက်နေတာကိုအပြစ်တင်မျိုးမျိုးပြပြီးဟောခဲ့ပင်တဲ့သရောစင်မြတ်ကကိုယ်ရင်ကိုယ်ရာမှာကိုသားကိုသမီးနဲ့တော့ပျော်နေတာပဲဘုံဘွားတွေမှာလည်းဒီမိသားစုလိုတက်တက်ဝင်းနဲ့တွားကျင်သေးတယ်ဆိုတဲ့စိတ်လေးတွေကလည်းအမြင်မကပ်ဘူးလားကပ်လားအဲ့ဒါကိုကတဏှာနဲ့ဇွတ်ခင်နေတာအဲ့လိုခင်နေသမျှမိုက်ချက်တန်တယ်လို့ဟောထားပါတယ်မလိမ္မာတာနဲ့မိုက်တာလို့နှမျိုးမရှိဘူးလားရှိပါတယ်ခင်ဗျာယောဂီတို့ကမလိမ္မာတဲ့ဘက်ကလားမိုက်တဲ့ဘက်ကလားမလိမ္မာတာနဲ့မိုက်တာဘာများထုလို့လို့အဲ့ဒါမလိမ္မာတာလားမိုက်တာလားနှမျိုးလုံးပဲဗောမလိမ္မာတာလည်းမိုက်တာပဲမိုက်တာလည်းမလိမ္မာတာပဲအဲ့တော့မလိမ္မာမိုက်ပြည့်သိတဲ့အနေထားကဒုက္ခတွေစောင့်ကြုံနေပြီဟေးဒုက္ခဘာတော့မှမလွတ်ဘူးလို့ဟောလိုက်ပြီနော်မှန်ပါပါခင်ဗျာဒါလို့ဆိုရင်ကိုကလိမ္မာအောင်ကြိုးစားရမှာပေါ့မှန်ပါပါခင်ဗျာမိုက်နေလို့တော့မဖြစ်တော့ဘူးမိုက်တဲ့ပုဂ္ဂိုလ်ဒီဝေဒနာပစ္စယာမှန်ပါပါခင်ဗျာလိမ္မာတဲ့ပုဂ္ဂိုလ်ကြတော့ဝေဒနာဏိရောဓာမှန်ပါပါခင်ဗျာဟောထွက်လန်းကလိမ္မာတဲ့ပုဂ္ဂိုလ်တွေမှန်ပါပါခင်ဗျာဆက်လန်းကမိုက်တဲ့ပုဂ္ဂိုလ်တွေအဲ့တော့လိမ္မာတဲ့ပုဂ္ဂိုလ်နဲ့မိုက်တဲ့ပုဂ္ဂိုလ်လို့နှမျိုးမရှိဘူးလားရှိပါပါခင်ဗျာလိမ္မာတဲ့ပုဂ္ဂိုလ်နဲ့မိုက်တဲ့ပုဂ္ဂိုလ်နှမျိုးရှိတဲ့နေရာမှာအခုလိမ္မာတဲ့အလုတ်ကိုလုံမယ်ဆိုတော့ခန္ဓာရဲ့အကြောင်းခန္ဓာရဲ့သဘောခန္ဓာရဲ့အပြစ်တွေကိုတစ်ခုတည်းပဲဟောလိုက်တာကဘာသစ္စာဒုက္ခသစ္စာပါခင်ဗျာဒုက္ခသစ္စာလို့ဟောလိုက်တယ်နော်မှန်ပါပါခင်ဗျာဒုက္ခသစ္စာဆိုတာစင်ရဲ့ခြင်းအမှန်တရားဖြစ်ဒုက္ခပြတ်ဒုက္ခပိုင်းခြားသိရမယ်တရားလို့မဟုတ်ဘူးလားဟုတ်ပါပါခင်ဗျာ။ဒါမြင်ဘုရားရှင်ကိုရောမြတ်ကြီးသစ္စာဘယ်နှပါးဟော၄ပါးဟုတ်ပါပါခင်ဗျာ။ပြောကြည့်ရအောင်ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာသစ္စာဘယ်နှပါး၄ပါးခင်ဗျာ။သစ္စာ၄ပါး
ဒီသစ္စာ၄ပါးကိုဟောတဲ့နေရာမှာဘုရားရှင်ကိုရောမြတ်ကြီးကဘယ်သစ္စာကိုစဟောတော့ဒုက္ခသစ္စာကိုစဟောတယ်အတိတ်ကမိမိတို့တွေဟောဒီပစ္စုပန်နှစ်ွက်ထဲမှာရထားတဲ့ခန္ဓာရောက်ရပုံတပန္နာတွေမှာကြည့်လိုက်ပါတဲ့ဒီခန္ဓာတွေမှန်သမျှကိုဒုက္ခသစ္စာလို့ကိုဟောမထားဘူးလားဒုက္ခသစ္စာလို့ဟောထားပင်နဲ့အမှန်ကိုမသိအောင်ဘယ်သူလို့အဝိဇ္ဇာကဒုက္ခကိုမမြင်ဘူးဆိုရင်ဘလောက်ပဲကိုယ်ကိုဒုက္ခတွေလို့ပြောပြောပစ္စုပန်မှာချမ်းချမ်းသာသာပြည့်ပြည့်စုံစုံပျော့ပျော့ရွှင်နေရရင်ဒုက္ခမမြင်တော့ဘူးအဲ့လိုဒုက္ခမမြင်တဲ့အတွက်ကြောင့်မလို့တဏှာနဲ့မခင်ဘူးလားခင်ပါတယ်ခင်ဗျာအဝိဇ္ဇာတဏှာလက်တွဲလိုက်ပြီဆိုရင်ဒုက္ခတွေပျောက်သွားလို့သမုဒိယတွေပေါ်လာတဲ့အချိန်လေးဟာသရောစင်များအတွက်နောင်တန္တရာမှာဒုက္ခပြန်ရတော့မယ်နော်ဒါမြင်ဒုက္ခတွေစောင့်ကြုံနေတာဟောဒီလက်ရှိဒုက္ခကိုသိလို့လားမသိလို့လားမသိလို့ခင်သမ ्या သမှုရိယပေါ်တယ်တယ်မှန်ပါပါဗျာဒုက္ခကိုသာသိမယ်ဆိုရင်သမှုရိယလာမလားမှန်ပါပါဗျာဒုက္ခမသိလို့သမှုရိယမရပါဗျာဒုက္ခမသိလို့သမှုရိယလာပါဗျာဘုရားရှင်ကိုရောမြတ်ကြီးကဒုက္ခသစ္စာကိုမူတည်ဟောရတာကဒီဒုက္ခတစ်လုံးကိုသိရင်ဒုက္ခဖြစ်ကြောင်းသမှုရိယဘယ်တော့မှမလုပ်တော့ဘူးမှန်ပါပါဗျာဒုက္ခဖြစ်ကြောင်းသမှုရိယမလုပ်အောင်လည်းပဲဒုက္ခအမှန်ကိုသိတဲ့ဉာဏ်လို့မလုပ်ရဘူးလားအဲ့ဒီဉာဏ်လုတ်ကိုလုတ်လို့ဒုက္ခကိုသိရင်ဒုက္ခကိုဖြစ်စေတဲ့သမှုရိယကိုပယ်လိုက်တဲ့အတွက်နောင်တန္တရာဒုက္ခရောက်အောင်မလားမရောက်ရင်ဒုက္ခကလွတ်တာမရောက်ရဘူးဒါမြင့်သစ္စာ၄ပါးစိုက်အောင်လို့ဘုရားရှင်ကိုရောမြတ်ကြီးကဘယ်သစ္စာစဟောရလဲမေးရင်ဒုက္ခသစ္စာဒုက္ခသစ္စာဆိုတာဆင်းရဲခြင်းအမှန်ဒါဆင်းရဲခြင်းအမှန်ဆိုတာကထပ်ပြီးတော့မသိမှဆိုလို့ဖြစ်ဒုက္ခပြက်ဒုက္ခပိုင်းခြားသိရမယ်တရားလို့မဟုတ်ဘူးလားဟုတ်ပါပါဘုရားကဲဒီတော့မိမိတို့တွေခန္ဓာထဲမှာအဲ့ဒီဒုက္ခတွေကိုသိဖို့အတွက်ခန္ဓာ၅ပါးအပေါ်မှာဘုရားရှင်ကိုရောမြတ်ကြီးကတတိပဋ္ဌာန်၄ပါးနဲ့ပြတယ်နော်ဟုတ်ပါပါဘုရားတတိပဋ္ဌာန်ဘယ်နှပါးသိပါပါဘုရားတတိပဋ္ဌာန်၄ပါးကရုပ်ကိုမူတည်ရှုတဲ့တတိပဋ္ဌာန်ကိုမရှိဘူးလားသိပါပါဘုရားဝေဒနာကိုမူတည်ရှုတဲ့တတိပဋ္ဌာန်သိပါပါဘုရားစိတ်ကိုမူတည်ရှုတဲ့ကဲတခါတက်ပြီးတော့မှတဘောတရားကိုမူတည်ရှုတဲ့တတိပဋ္ဌာန်ရဲ့လို့တတိပဋ္ဌာန်၄ပါးရုပ်ကိုမူတည်ရှုတဲ့ကာယ ानु ပတ္တနာတတိပဋ္ဌာန်ဝေဒနာကိုမူတည်ရှုတဲ့ဝေဒနာ ानु ပတ္တနာတတိပဋ္ဌာန်စိတ်ကိုအလေးထားရှုတဲ့စိတ်တ ानु ပတ္တနာတတိပဋ္ဌာန်ယံခာယုတ်ယံခန္ဓာပေါ်ရင်မလွတ်အောင်လို့ဓမ္မတဘောလေးတွေဒီပဲရှုတဲ့ဓမ္မ ानु ပတ္တနာတတိပဋ္ဌာန်လို့တတိပဋ္ဌာန်၄ပါးဒီတတိပဋ္ဌာန်၄ပါးကိုပွားများတဲ့မြည်သူမဆိုဘာသိအောင်ပွားရမှာဒုက္ခဆိုတဲ့ဆင်းရဲခြင်းကိုအမှန်ကိုအမှန်တိုင်းမြင်အောင်ပွားရမှာဒါမြင်ရင်ဒုက္ခဆိုတဲ့တလုံးကိုသိဖို့အတွက်ကိုကနာရာကျင်နာကြိုက်တာခဲတာတွေကိုခန္ဓာမှာမပြဘူးလားပြလားကဲနာမှုကျင်မှုကြိုက်မှုခဲမှုလေးတွေပြပြီအဲ့ဒီပြလိုက်တဲ့ခဏလေးမှာကိုပဲမခံမရနိုင်ဘူးဆိုရင်ဘာလို့ပြောဒုက္ခလို့ပြောလဲဘာလို့ပြောလဲဒါမြင်နာရာကျင်နာလေးကိုဒုက္ခလို့ပြောတဲ့ပုံကိုယ်ကြီးအဲ့ဒီနာရာကျင်နာလေးကပျောက်သွားရင်ဒုက္ခမြင်သေးလားမမြင်ပါဘူးဗျာဘယ်ချိန်မှဒုက္ခနာမကျင်မှာအခုသတော်စင်မြတ်မအိုက်ဘူးလားအိုက်ပါဘူးဗျာချွေးကြလောက်အောင်ကိုအိုက်တယ်နော်ကဲအဲ့ဒီအိုက်တာလေးကိုမခံကျင်ရင်အာယုံကဒုက္ခပြပြီနော်မှန်ပါပါဘုရားအဲ့ဒီဒုက္ခပြနေတာလေးကိုကိုကရက်လေးခတ်လိုက်ပြီဆိုရင်အေးသွားရင်တော့ဒုက္ခဟုတ်သေးလားမှန်ပါပါဘုရားအဲ့တုန်းကဒုက္ခအေးသွားရင်မှန်ပါပါဘုရားဒုက္ခမဟုတ်တော့ဘူးတရောစင်မြတ်ကပင်ပန်းရင်ကြီးတယ်ဒုက္ခမှန်ပါပါဘုရားပင်ပန်းမှုတွေမရှိတော့ရင်ကြီးပါဘူးဘုရားဒုက္ခမဟုတ်တော့ပြန်ဘူးမှန်ပါပါဒါမြင့်ဒုက္ခသစ္စာဆိုတာကစင်ရဲ့ခြင်းမှန်ရမယ်ပြုတ်လို့ပြင်လို့မရရဘူးပြုတ်ပြင်လို့ရနေသေးတယ်ဆိုရင်ဒါစစ်မှန်တဲ့ဒုက္ခမဟုတ်သေးဘူးစစ်မှန်တဲ့ဒုက္ခဆိုတာကပြုတ်ပြင်မခံဘူးเนาะပြုတ်လို့ပြင်လို့မရရဘူးဒါကြောင့်ဖြစ်တာလဲဒုက္ခกว่าပြတ်တာလဲဒုက္ခกว่าလို့ပြောထားတယ်เนาะအိုက်တာလေးလည်းပဲပေါ်ရင်ဖြစ်လာတဲ့တရားတွေဒုက္ခပြတာပဲအဲ့ဒီတရားလေးတွေပဲမပြတ်ဘူးလားပြတ်လားပြတ်ပါဘူးပြတ်လို့လဲဒုက္ခပဲ
အဲ့ဒီနေရာမှာအေးတယ်ကိုကအေးတာကိုဒုက္ခလို့ထင်မင်းနဲ့ဖြစ်လာတဲ့တရားတွေပင်ဒုက္ခအဲ့ဒီဖြစ်လာတဲ့အေးသဘောလေးတွေပင်ပြတ်သွားလို့ဒုက္ခဘယ်လိုဆိုရင်သဘောကျစရာကောင်းတဲ့အရာလဲဒုက္ခလို့မြင်ရမယ်စိတ်ပြတ်စရာကောင်းတဲ့အရာကိုလည်းဒုက္ခလို့မြင်ရအဲ့ဒါလို့မြင်မှဒုက္ခကိုအမှန်သိမယ်လို့နားလည်ထားပါကဲဒီလိုဆိုရင်မိမိတို့ရဲ့တန်တမ်းမှာတတိပဋ္ဌာန်၄ပါးတပါးပါးကိုပွားနိုင်တဲ့ပုဂ္ဂိုလ်ကိုယ့်ရဲ့ဝေဒနာပစ္စယတဏ္ဍာလို့ဆက်နေတဲ့အပိုင်းလေးမှာဝေဒနာနိရောဓတဏ္ဍာနိရောဓဖြစ်ဖို့အတွက်ကရုပ်ကိုလည်းရုပ်မှန်သိရဝေဒနာကိုလည်းဝေဒနာမှန်သိရစိတ်ကိုလည်းစိတ်မှန်သိရပါဘုရားဓမ္မကိုလည်းဓမ္မမှန်သိရပါဘုရားအဲ့ဒါလို့သိနိုင်မယ်ဆိုရင်အကောင်းဆုံးပဲပေါ့နော်မှန်ပါဘုရားဒါမြင်ကိုယ့်ရဲ့တန်တမ်းမှာရုပ်နာလေးကိုခွဲတဲ့အချိန်မှာခန္ဓာကိုယ်ကနာတယ်လို့မပြဘူးလားမပြပါဘူးဘုရားနာတယ်လို့ပြတယ်အဲ့ဒီနာတာလေးကိုမသိဘူးလားသိပါတယ်ခင်ဗျာကဲဒီလိုဆိုရင်တတိပဋ္ဌာန်၄ပါးမှာနှစ်ပါးတော့ပေါ်လာပြီအဲ့ဒီနှစ်ပါးဘာလဲမေးတော့ကိုယ်မှာပြနေတဲ့နာမှုလေးတစ်ခုအရှုခံပေါ်တယ်အဲ့ဒီနာတာကိုသိတဲ့အသိလေးတစ်ခုပေါ်တယ်ဟုတ်ပြီနော်နာတာရဲ့သိတာပြောပါပြောပါနာတာရဲ့သိတာနာတာရဲ့သိတာရဲ့လို့နှစ်မျိုးရှိတော့နာရာကကိုယ့်ရဲ့တန်တမ်းမှာကိုယ်ပေါ်မှာပေါ်တာနော်မှန်ပါဗျာသိတာလေးကဘာမှာပေါ်မှန်ပါဗျာဩစိတ်မှာပြနေတဲ့သိမှုစိတ်မှာပြတဲ့သိမှုလေးတွေနန္တရားမှန်ပါဗျာကိုယ်မှာပြတဲ့နာမှုလေးကယုတ်တရားမှန်ပါဗျာဗာနဲ့ပါယုတ်နဲ့နာမှာဗျာကဲယုတ်နဲ့နာမှာလေးတိတိကျကျခွဲလိုက်တဲ့အခါကျတော့ကိုယ်မှာပြတဲ့နာမှုကယုတ်တရားသူ့ကိုရှုနေရင်ကာယ ानु ပတ္တနာသတိပဋ္ဌာန်ဒီဘက်ကဤသိမှုလေးကိုရှုနေတဲ့အခါမှာအဲ့ဒီသိမှုလေးတွေငါကောင်သူကောင်သိတာလားစိတ်ကသိတာလားသိတာပါဗျာသူ့ကိုပြန်သိအောင်ကြိုးစားနေရင်စိတ်တ ानु ပတ္တနာတတိပဋ္ဌာန်ဒါမြင်ရင်တတိပဋ္ဌာန်၄ပါးမှာကိုကယုတ်နဲ့စိတ်ကိုတော့အခုမူတည်ပြတဲ့အတွက်ဒါလေးကိုသဘောပေါက်တဲ့မြည်သူမဆိုးရှုတတ်ဖို့တော့လွယ်တယ်နော်အခုကိုယ်ပေါ်မှာနာတယ်ကျင်တယ်ကြိုက်တယ်ခဲတယ်ပူတယ်အေးတယ်တုံတယ်ခုံတယ်မူတယ်ဝေးတယ်ဩဂလိဆန်တယ်အစရှိတယ်မပြဘူးလားပြပါတယ်ဗျာ။ဘာတွေပြပြကိုယ်ပေါ်မှာပြတဲ့ကိုနဲ့ဆက်ပြီးပေါ်တဲ့တရားမှန်သမျှကိုတစ်လုံးနဲ့မှတ်ထားရုပ်တရားအဲ့ဒါလေးကိုလည်းသဘောပေါက်အောင်ကိုနဲ့ဆက်ရာကိုနဲ့ဆက်ရာကိုပေါ်မှာကိုပေါ်မှာပေါ်ရာရုပ်ဟုရှုရမည်ပေါ်ရာရုပ်ဟုရှုရမည်ကိုနှင်းဆက်ရာကိုနှင်းဆက်ရာကိုပေါ်မှာကိုပေါ်မှာပေါ်ရာယုတ်ဟုရှုရမည်ပေါ်ရာယုတ်ဟုရှုရမည်ကို့မှာကတန်ត្រာလေခဲ့ရတဲ့ခန္ဓာရဲ့အပြစ်တွေကိုသိသွားလို့မလိမ္မာမိုက်ပြငါတို့သင်ခဲ့ပြီအဲ့ဒီဒုက္ခကြီးရှည်ခဲ့ပြီယနေ့လိမ္မာအောင်လွတ်တော်မယ်ဆိုတော့ခန္ဓာအကြောင်းသိအောင်ကြိုးစားရတော့မှာနော်ခန္ဓာရှိတာက၅ပါးအဲ့ဒီ၅ပါးထဲမှာလဲယုတ်တရားဝေဒနာစိတ်ဓမ္မရေလို့ဒီ၄မျိုးကိုတတိပဋ္ဌာန်၄ပုံပုံပြီးရှုွက်တွေပေါ်တဲ့နေရာမှာအခုကိုယ်ပေါ်မှာပြနေတဲ့တရားလေးတွေကိုစတင်ပြီးတော့အရှုခံထားတဲ့အခါမှာနှာခေါင်းနာသီးဝလေးမှာလေးလေးရှုသွင်းလိုက်လေးလေးရှုထုတ်လိုက်နဲ့အချက်ကျကျမလုပ်ရဘူးလားအဲ့ဒါလို့လုပ်တဲ့နေရာမှာနှာခေါင်းနာသီးဝလေးကိုအာယုံလေးစိုက်ပြီးတော့ရှုသွင်းရှုထုတ်လုပ်နေတဲ့အခိုက်တန့်လေးတိုးမှုအေးမှုနှွေးမှုအစရှိသဖြင့်မပေါ်ဘူးလားတိုးတာအေးတာနှွေးတာလေးပေါ်တိုင်းပေါ်တိုင်းမှာနှာခေါင်းနာသီးဝလေးကိုအာယုံစိုက်ပြီးသိအောင်ရှုနေရင်ရုပ်ကိုရှုတာမှန်ပါဗျာတိုးသဘောအေးသဘောနှွေးသဘောလေးတွေကိုပေါ်တဲ့နေရာမှာပေါ်တာလေးကိုစောင့်ကြည့်ပြီးတော့တိုးတာကိုတိုးမှန်သိတယ်အေးတာကိုအေးမှန်သိတယ်နှွေးတာကိုနှွေးမှန်သိတယ်တိုးသဘောအေးသဘောနှွေးသဘောလေးရဲ့နှာခေါင်းနာသီးဝပေါ်တဲ့နေရာလေးကိုစောင့်ကြည့်ပြီးရှုနေရင်ဘာကိုအလေးထားရှုกายานุปัตตนะตริปัจจังแกไอ้โตดาเลโกก็ไม่ติดอูล่ะติดครับเอี้ยดาเลโกก็ติดครับนุยดาเลโกก็ติดครับถ้าโตเรเอี้ยเรนุยเรဆိုတဲ့ตบอလေးတွေပြတိုင်းပြတိုင်းมาติดเรဆိုတဲ့စိတ်လေးကโตดาเอี้ยดานุยดาเลရဲ့3ခုလုံးကိုပြိုင်ติดาล่ะไม่ใช่ครับตะคู่ပေါ်มาตะติเนาะติดาก็ปะตุกะติติครับไอ้สိတ်ดิหาริยวัตถุมาพอเรเนาะဒီနေရာလေးကိုအာယုံစိုက်ပြီးကြည်နေတော့တိမှုလေးကိုနောက်စိတ်ကအကဲခတ်နိုင်ရင်အဲ့ဒါစိတ်ကိုရှုတာမှန်ပါပါဘုရားဒါမြင်ကိုက
وين لدي تولي ديغو شوري سوبيرو بيوجا لي نيما ما سيكو شورا سيكو شوري لو بيوبي بنيما او نولي ميرو نكاو نادي وليما ايو نوجا لي شوتوين شورو لوكي كما تورا ايدا نويدا ليكو لكي بيروما سي شوري لو بيوري بوكو يوني سي مكوي بابو باين باين ناي ناي مدي بيني ين بيوني رانا Hello, so in Yoborago, Pomanti, Borenia, Masuda, Legion Lope. Say Borago, Pomanti, do ye Poyaniago, our new Bishuda, Loba. I don't know, so in Yoko Lebe, Suda Lame, Seko Lebe, Suda Lame, Yonan Le, Quedalime. Taba Bayala, Gedido. Go Biani de Aliga, Eri Domu Liga Lebe, Polare, Sudena, Sudena Bola. Bore de Yadigo, the Ritaba, Tore the Bode di Nalahi Tien Lahi Tona Kaita Bala Tami Mimido, Titanaga, Tona Kaita, Auna, Tiena, Nama, Dokalo Tenida. A good do the Bode, Pianibi, Manama Jemabuno. Di do the Bode, the Benadiwali, Ponide, Pilagate the Yali, the Accounte Bala Pondran Bala. Nakao Nadi Wali Ma Biare Deya Lidi Pongdran Mababu Nakao Nadi Wali Di Pongdran Sire Nakao Nadi Ga Pongdran Sire No? Oh, Kure Pongdran Sire Pinya Ji Eri Po Ma Do the Bo Li Ga Pongdran Mababu Nya Lone Ma Mi Yabu Kain Bia Do Bia Lu Ma Yabu Eri The Bo Li Di Ngana Tu La Khanda La Titi Jaja Pyo Yen Rupe Khanda Pa Khanda Lu You can add the bono. Eddie, you can add the patisa. Canangabaremano. Pilarago got bapitado. Dokali pita. Get Eddie Dokasure, Hori, Domu Lady, Pipido. Adomajalu, Batisa. Oh, Pippi, Pippi, Nilu, Batacuma, Domjalule, Doka. Pola de Yagal and Nagan to Gambuku, the Bamba, Candamulu, Doka. Namma Jemma Hotala. Oh, yeah. Pita, Pita de Yaliga, Doka. Pita, Pita de Yaliga. I mean, Nakona di Walima, the Boba on team, Miaula Miamla. Eddie Diadi, Nala Dula, Yodiala. Eighty Goma Piola. Getigani, Pidoma. Tide at the Lego, Duda Lego, Tide, Goga, Tide, Niago, Nian Leme. Ida Lego, Tide, Tide, Tigo, Nongian, Gekka. Nuida Lego, Dida, Digo, Nonian, Gekame, so ye, horse, Sego, Nosigne, Gekade, the body, we patanado, Mohola. She Sego, Nosigne, Gekada, we patanado. Tami, Eddie Sailine, a Gekalado, Nosigle, boy, or she say she did. Piacoma Picaula. Piacoma Piacula. Eddie Saili, Picabare, Picabare, Manama Jimabuno. Makai Makema Amasubabu. Tabi me Eri Polare Winyan Sude Teyali O Kanda Nebuye Winyane Kanda Kanda Mulu Batesa Yadwalu Le Bama Tumjalu Batesa Damien Sik Polu Nanyane Gekalu Pita Pieta Mi Dukamyanabi Tabo Babino Damien Tadi Batan Libama Naparo Podwabi Yozore Diati Kunesa Bipore no? DJ Sion, you're like the Ida Bole Bariahi. Luida Bole. Dora Bole. Dona Kona Bole. Look the body Bole. Boren Boren Tidaga. Sika Tida Bona. Nanzore Sigli Tida to a Seiko. I don't you be Sumas in Sita Nupatanaba. Ibega Yogo Lita Sumasoye. Erigan, eh, Biro, then Beta, Kunes, Sabi Bodmia, you know? Nara Bole, Tina Bole, Kaida Bole, Auna Bole, Sura Bole, Yara Bole, Yodiari, Gibe. Now, Kunes, Sabi Bodmia, you look, you like me, Dinara go, Diraga, say, Yara go, Dirale, say, these they go, Pianjire, so you know, say, Danupatana, the Wabaula. Edelu, Quebi Lipe. Quebi Lipe, a cajado, Drozim Yama, Bago, Ayo, Pudre, Sudo, Mimido yet, Dandama,
ယုံနဲ့စိတ်ကိုပိုင်းခြားပြလို့သဘောပေါက်ပြီဆိုရင်ဒီပုဂ္ဂိုလ်တရားရှုရတာအဆင်ပြေသွားပြီ။မှန်ပါဗျာ။သဘောမပေါက်တဲ့အခါကျတော့ဟောဝေဒနာဆိုတဲ့တရားကိုရှုခွဲ့ဖို့ပြီးရော။ဝေဒနာဆိုတဲ့တရားကိုရှုခွဲ့ဖို့ပြီးတဲ့အခါကျတော့ဝေဒနာကိုကနာရခြင်းနာကြိုက်တာခဲတာကြီးကိုအာယုံယူပြီးတော့မှဝေဒနာဆိုရှုကြုံရအောင်။မှန်ပါဗျာ။ဘာနဲ့ပါရော။ เวทนาที่ยกล้านนั่นล่ะนั่นครับครับสิทธิ์มาปอดาเนาะครับครับสิทธิ์มาปอดะเวทนาที่นันตมะหิครับครับไอ้นี่นันตมะเนี่ยปอยาอยักกูมาอายุไม่หยุดตัดเองตู้ตบออมันกูไม่ติดครับครับครับขันธ์ 3 အဲ့ဒီနာတာလေးကိုသိတယ်ဒါစိတ်ကသိတာအဲ့ဒီအာယုံကိုကမခံစားဘူးလားမခံစားပါဘူးဗျာနာတာကအာယုံခံစားတာကဘယ်သူဝေဒနာခံစားတာကဝေဒနာပါဗျာကဲနာတဲ့အာယုံလေးကိုခံစားတဲ်ဝေဒနာလေးကပေါ်လာပြီဆိုရင်မိမိကနာတာကိုရှုနေရင်ပါတရားယုတ်တရားကိုရှုတာခံစားမှုကိုသိအောင်ကြည့်မှာဝေဒနာ အခုတော့ခံစားမှုဆိုတာကိုသေချာသတိမထားဘဲနဲ့ဒီနာတာကိုပဲဝေဒနာလို့ရှုရတဲ့အတွက်ကြောင့်မလို့ယုံတဲ့ဝေဒနာရောကုန်ကြတယ်မှန်ပါဗျာယုံတဲ့ဝေဒနာရောကုန်တော့ယုံနံလည်းမကွဲဘူးမှန်ပါဗျာယုံနံမကွဲရင်ဒီပုဂ္ဂိုလ်ဒိဋ္ဌိမပြုတ်ဘူးမှန်ပါဗျာဒိဋ္ဌိမပြုတ်ဘဲနဲ့ကြိုက်တဲ့လောက်ရှုတရားမရပါဘူးမှန်ပါဗျာသဘောပေါက်ပါစေနော်ပါပါဗျာအေးကိုကရှုတဲ့နေရာမှာဝေဒနာ
dokalo mata. Say so de diagale, pinny pianelo, doka. Gerido, seco de sude niama, ayo no be tida lego, pianchi camino. Yoko sude niamale, papiana lego, chibido, su cambi. Wernazo raga, kangara go su he, bago suama. The kangara go suzo, kangamu go, tomu biataula. Tomu biatare, pero biatale. Tomu biatare niama, tuka, wirena. Dukkha vedana vipa vedana yo bao dukkha vedana dukkha vedana upekkha vedana lo vedana 3 myo pya tha de ai vedana 3 myo pya tha de niya ma mimi do shu ni ja de dukkha vedana so da ga nara jinna ta khu ko be mu di shu ni da no Nara jena lego da doka with an alo subi, manama jena, masuta dogu. Hoko hokala. Tamien nama jema with an alo sunida, lueni de mataba. Tagena suamaga with an adi kanzare the bosuama. By the bosuamle kanzare the bogo, suam. Edo kanzare the bolego, sumesu in with an ada bogo, amamiamabe. Aguro, we don't know Zurago, Sudaniama, Kangarago, Ayo Masai Pene, Narago, that Takure, Ayo Dure, Manaya, Masuta Dogu, Nara Pomadani, we don't know Sude, Dreja Malo, Eddie Pogo, the Doka, we don't know the Kuguro, Hold the Lulu Tinabono, Doka, we don't know Longo, Hold it in Bido, Dago, Napa, Misuni Bido, Maji can be a Chenego, Congere, Dreja Malo, Throz in Yago, a Piet Tinelo, Mahoga Bula, Dalebe, the Bob Opposite, no? Be suing a pit in a no? Young being suing a chu ya. I do, the Yasuri and Niama, Yone, Wiranago, Quay on Queba. Baneva? Yone, Wiranago, Quay on Quay, Sodo. Nare the Bogo, Dide, Dide, the Boliga, Sega, Dide, Lu, Yobene, Eri Narago, Duga, Nare, Lu, I only Purai Tane, Nadu, Narita suing. Dire di male, Nadwayobi. Dibega Naragule, Nalublet. Ido, Namakana Musubi, Dibega, Widanaga Lebe, Namadula Dredwala. Dichapia Ayon Cuba. Duma Nare, Mbola. Dimuga Malaula. Nadu Narelu, Piola Chane, Dire di male, Nabadwabi. Nare Namale, Nayodra. Eri ngadu nare dwe ngamakana muzuro wira nagule balo. Wira nga. Wira nga.
mayoya mayoya napya kwe ang shu ya mi napya kwe ang shu ya mi vedana nga vedana nga mayoya mayoya napya kwe ang shu ya mi napya kwe ang shu ya mi pane ba kwe ya ငါမခံနိုင်ဘူးဆိုကြတဲ့ကိုကဝေဒနာငါရောသွားပြီနော်ငါမခံနိုင်ဘူးလို့ဘာကြောင့်ပြောလဲမေးရင်ငါဒုနာတယ်ဆိုလို့မှန်ပါဗျာအဲ့တော့ငါဒုနာတယ်ဆိုကြတဲ့ကိုကအဲ့ဒီဒုကိုသွားအာယုံပြုနေတယ်မှန်ပါဗျာမနေ့ကသတော်စင်များကိုပြောခဲ့ပါတယ်ကိုနဲ့ခန္ဓာကွဲပါစေမပြောခဲ့ဘူးလားပြောခဲ့ပါဗျာကိုနဲ့ခန္ဓာကွဲဆိုတော့ဒုကကိုနာတဘောကနာတဘောကဒါမြင် ကိုယ်နဲ့ခန္ဓာခွဲကြည့်ရင်ဒူးနာတယ်ဆိုရင်နာတဘောကဖောက်ပြန်တဲ့ယုတ်နာတဘောကဖောက်ပြန်တဲ့ယုတ်ပါဗျာဖောက်ပြန်တဲ့ယုတ်ပါဗျာဖောက်ပြန်တဲ့ယုတ်ကိုတိတဲ့အတိလေးနဲ့သာတွန်းနေရင်အဲ့ဒီဖောက်ပြန်တဲ့တရားလေးကဖောက်ပြန်လိုက်ပျက်စီးလိုက်ဖောက်ပြန်လိုက်ပျက်စီးလိုက်အဲ့ဒီလိုသာတိနေရင်ဒီပုဂ္ဂိုလ်ရဲ့တန်တန်မှာခံစားလိုက်ပျက်စီးလိုက်ကောမလာဘူးလားမလာပါဗျာအ
تكيران سيدا كا دو سيدا لا نادا بولا نادا بولا تيشا آيون بيونا ميميرو كا دو سورا بندران كو بيوني رالي نادا بولا اري بندراني بيو دوارين بيو دوارين ما بينيا سورا ميميرو شالو مدوي روبو نادا بولا تكيران بيان جيرو دو سورا كا بندران بيان هرا كو اري دو بوما اجي غوما باولا نادا بولا اتوي غوما باولا نادا بولا اتا غوما باولا نادا بولا ايو جوغو أري أجو أجو أتا أتوي ديكو دبونين دبونين بونجي لا بونجي لا دو بوندران لدي بيام دواولا بوندران بيام دواري دو سوري أما تا سيدي لا أي ليكو دولو كورالا أيو ليكو دولو كورالا أتا تويكو دولو كورالا أداري بونسو داري بوندرانكو دولو كورانا بوندران لدي بيام دواري دو هو ديلا بوندران تيني سيني داغا كو بوندران تيني سيني داغا بوندران اتيما باري دبولي غا دو ناري سوين دو غا بالي نا دبولي غا غان كاي دي سوين غان غا كاي دبولي غا باي ناري سوين باي غا نا دبولي غا ميمي يه تانداما دو ناري غان كاي دي باي ناري باري بي بيو بيو دو ناين دو جي عمالا ناد بوشو عمالا باي ناين باي جي عمالا ناد بوشو عمالا غان كاين غان جي عمالا كاين بوشو عمالا تبوشو ناين يا دوابي تبوشو ناين اكو رو اي غان ني دو ري باي دي وين شو ني دي توجه عمالو نغا باي جي نالاي دا نغا مخان ناين بو هو باي كو لي نغا لو دي เวทนาก็เลยงาลุบดิไอ้တော့ยุคเนี่ยเวทนาก็ย่อไม่ทวาอูล่ะไม่ทวาครับถ้าจังเวทนาปิเสยาไม่ทวาครับอ๋อเวทนาปิเสยาจะน่าทวายอ่ะดูนาดาโกดูโกไม่ตรึกสิเวนาตะโบเลโกจี้หยังผ่องเปลี่ยนไล่เปลี่ยนสีไล่ผ่องเปลี่ยนไล่เปลี่ยนสีไล่สรว่ายกอสุกันเลยยกลุลุบุงโกเตชาไม่ตรึกทวาอูล่ะไม่ทวาครับตรึกทวาดาตะชาละญานล่ะ ញ៉ាងကတွေးပြီဆိုရင်အရှိနဲ့တိကြိုက်တဲ့အတွက်ကြောင့်မလို့ဒီရဲ့နောက်မှာတဏှာမလာဘူးမှန်ပါဗျာကိလေသာတွေမလာဘူးအဲ့လိုဆိုရင်ရုပ်ရဲ့အစုကံလေးရဲ့အပြက်ကိုမြင်နေတဲ့ဉာဏ်နောက်မှာကိလေသာသိမသိသိပါဗျာဟောဒီလိုဖောက်ပြန်တဲ့တရားလေးကိုဖောက်ပြန်ကမြတ်တာဖောက်ပြန်လိုက်ပျက်စီးလိုက်မြင်နေရင်ခံစားတဲ့သဘောလေးကလည်းခံစားလိုက်ပျက်စီးလိုက်သွားမှာပဲเนาะမှန်ပါဗျာ ยินเยแลเวทนาก็อเป็ดตีได้ญาณก็แม้สรดิปกโกยะตันตันมากิเลสตาตีไม่ตีตีได้ครับยกสุแลนิพพานยกมาเวเวทนาสุแลนิพพานครับสิทธิ์สุแลนิพพานครับไม่ย่อผู้อเยจีตาครับไอ้ดอโกมานาเรจุมานาเรข้องมาไก่เดใบมานาเรสุเดเตยาลีฤดิโกเปลี่ยนมีปုံผ่อมเมใบนาเรเฮ้ไม่ตีอูล่ะตีได้ครับไอ้ดิตีได้เเต่มาขันษามุปะมะปะครับตันตาดาปริบาลี นาเรขันษาเรนาเรขันษาเรนาดากะบะมาปอไปมาปอเลย
ခန္ဓာရာကဘာမှာပေါ်စိတ်ခန္ဓာပါဗျာနေရာချင်းကတူလားတူပါဗျာအလုတ်ချင်းကိုပြန်ပြောမယ်နာရာကဖောက်ပြန်တာယုတ်တိဖောက်ပြန်တဲ့လူကိုလုတ်တယ်ဝေဒနာတိခံစားတဲ့လူကိုလုတ်ပါဗျာအလုတ်ချင်းကိုတူလားတူပါဗျာယောစရာအကြောင်းမရှိတာကိုမပြောပါနဲ့အဲအဲ့တော့နာရာလေးကဟိပြနေပြီဖောက်ပြန်လိုက်ပျက်စီးလိုက်ဖောက်ပြန်လိုက်ပျက်စီးလိုက်နာရာလေးတိတခြားလားအာယုံလား အာယုံနာတိငါလာတူလာယုတ်တရားလားယုတ်တရားပါဗျာဒါမြင်ရင်နာရာတိယုတ်တရားအဲ့ဒီအာယုံကိုဘသူကခံစားတာဝေဒနာခံစားတာဝေဒနာကခံစားတာဖြစ်တဲ့အတွက်ခံစားတာကဝေဒနာပြတဲ့အာယုံရဲ့ဖောက်ပြန်မှုကယုတ်တရားဒါမြင်ယုတ်ထင်ရှားရင်ယုတ်ကိုစုဝေဒနာထင်ရှားရင်ဝေဒနာကိုစုသူ့အလုံးနဲ့သူ့လုံးနေပါလားလို့စောင့်ကြည့်တဲ့ဉာဏ်လေးကသာပိုင်လိုက်စမ်းမှာဝေဒနာနိရောဓကနာနိရောဓ ဒါမြင်ဝေဒနာချုပ်ရင်ဘာချုပ်မှန်ပါပါဘုရားဖက်လမ်းမပေါ်ဘူးလားမပေါ်ပါဘူးဘုရားအဲ့ဒါလူလိမ္မာလမ်းပဲမှန်ပါပါဘုရားအေးငါတို့ရဲ့တန်တန်မှာအဲ့ဒီသဘောလေးတွေကိုမသိတဲ့အတွက်ကြောင့်မလို့ရုပ်နဲ့ဝေဒနာသွားသွားပြီးရောလိုက်တာငါတို့ကြီးနားလိုက်တာငါပိုက်ကြီးနားလိုက်တာဆိုတော့အဲ့ဒီပုဂ္ဂိုလ်ရှုလို့ကိုမရတော့ဘူးမှန်ပါပါဘုရားဒီကိလေသာမလာဘူးလားလာပါဘူးဘုရား ဒီကိလေသာလာတဲ့အတွက်ကြောင့်မလို့တန်တရာထဲမှာဒုက္ခနဲ့ဒုက္ခဆဲပြီးတော့ယနေ့တိုင်အောင်မသိနိုင်ပဲခံနေရတဲ့ခန္ဓာကတက်တည်ပြနေပြီမှန်ပါပါဘုရားဝိသေဒုက္ခနဲ့လက်နေရတဲ့ဘဝစိုးကြီးကလွတ်မြောက်အောင်လို့ယနေ့လူလိမ္မာဖြစ်အောင်ကြိုးစားမယ်ဆိုတော့ခန္ဓာတယုံမှာမသိရင်မဖြစ်မှာဆိုတဲ့အတွက်ကိုယ်နဲ့ဆက်ပြီးပုံတရားယုတ်ကွာဒါလေးလည်းပိုင်ရင်ရှုပါအဲ့ဒါဒီအလုံးက
ألو تشيل ماتو كي كان زادي تبوغا سيما بوبي سيما شوتي هاو بياني دياغا لكوما بوبي كوما شوتي كي نيا تشيل ماتولا تلو كويت هابي بنو ألو كويت هابي بنو ألو كويت هابي بنو نيا غاتروزي ميغو وينشي أومي ناريغوى داجيغا مكانا موتوغا تما بيي أيونغا دوكاشي دوبي أيونغا أي أيونغا دوكا بجام في لميرو نا دو ناري لو كينيا بوتين ولو بوتين ولو كينيا بوتين ولو نا دو ناري دو نمكانا موزوين أي بوكو دي بوما دوكا لو أميتا لبي دي بغا كازارا ندوين باورنا دوكا ورنا دمين دوكا ورنا غو ولد يا كما دوكا غا أيو ورنا غا كازارا أي لو ولد مزوين أيونغا أيون لو كنزاراغا كنزاريالو كي تولا تولو زو يندوكا آيون زوراغا نانلا يولا يوديا أري يودياغو كنزاراغا ما نانديا يوني نانغو مسينو آولا تولو زو يندارا بيكو آيون بيوبي شوني ين باغو شورا أدي بيكا يه كنزاري بانغو شوريا زو ين تبو بابو زي نو هاري دوكا ايون ليغو بولو كوغاني بيرو كنزاري بما تنيا يه لزامو نوما بادوا بي زوين دومنتا ويرنا بورا بي داغو ويرنا لو تيين تكاري تي بيوك دي ويرنا لو تيين ابيكو ميين تتراري تي بيوك دي ابيكو ميين هاري دومنتا دي الولو بورا لا اجاو نيان بورا لا اجاو جو سني بانا لو تيين لبه اوزي داري بيو مبيو ตะนี้ป่อยป่อไดป่อไดโกตีเนี่ยอุสิราติรีปยุบถาเบเนาะครับเนี่ยผิดๆติเฉ่เนี่ยดิฐิตรงเดียวไม่ปยุบหูล่ะครับเนี่ยเอ้อกูเลยตรอเซียนเนี่ยก็นาทาปิตาผิดแต่ด้วยตะบอป่ายไม่ซีเนาะเออไอ้ดอนาเรสู่เดหอดิทุกข์อายุบ่มาคันษาไล่แต่ตะบอนี่ก็တော့งาดูดูมานาเรปองมานาเรข้าวมาไก่แต่สู่เดดิปิญญัติปานี่แต่ด้วยจอมมะโลทุกข์โลตัดมาไล่ถา แกดีก็หนีไปแล้วตะพี้ๆเลยย่อตัวย่อตัวไปซื้อยินดุนาก็ตัดมาตาตัวอูล่ะไปหน้าเลยก็ไม่ตัดตาตัวอูล่ะครับเนี่ยไอ้นี่จ้ะรอตรอเซียนเนี่ยก็ทุกข์โลไม่เห็นหรอกครับตัดตาตัวเรื่อยๆทุกข์โลตีนญาก็ตัดมาไปแล้วขันษาได้เวทนาเนี่ยป้องละยินทุกข์เวทนาเดี๋ยวโซยินทุกข์ทุกข์ที่ปัญญามรรคเตตติปัฏฐานเนี่ยด้วยตินไปท่าเลยโหลมาป่ะครับเนี่ยปัญญามรรคเตตติปัฏฐานเนี่ยด้วยตินไปท่าล่ะ တကယ်တမ်းကြတော့မခန္ဓာရဲ့ဒုက္ခအာယုံပြတဲ့နာမှုလေးပဲဖောက်ပြန်လိုက်ပျက်စီးလိုက်တသက်သာသွားတဲ့ခန္ဓာရဲ့နာမှုလေးကလည်းဖောက်ပြန်လိုက်ပျက်စီးလိုက်
تمين فوبيان لاي بيسي لاي دو ميني بي سو يين اري بوكو يه تندم ها ما خاندا بو بو لا دي لا خاندا ري غو لا دي لا تمين دوكا آيون غو لوم لو دوكا آيون غو لوم لو دوكا دوكا لو دي اچه لي دي خانزا غاميا مجا او بيك خا بيو لاي با Upekali, Kotandan, Kane, Kanzamuli, Akaitama, Bamian Lemby, Paupian like Piazi, like Pipiago, Mienedo, Mata Bamiano Bamian, Paupian like Piazi, like Pipiago, Mien, Yopapiali, Mienebo. The Ayongo Tinida, Adibago, Aumbula, Lebe, Seiko, Sureniama, Apepe Mine. Than the Bogo Nyao and Bamiano, Apepe Mine. ဒီလိုဆိုရင်အပြက်လေးတွေကိုသာမြင်နေတဲ့ခိုက်တံမှာဒီပုဂ္ဂိုလ်ရဲ့တန်တံမှာဥပိ္ပခဝေဒနာလို့မှတ်တာပါဝေဒနာလဲအဲ့ဒီပုဂ္ဂိုလ်ဒီဓမ္မနုပဒနာစိုက်သည်ပါစိုက်တော့ဓမ္မနုပဒနာဆိုတာကသဘောတရားလေးတွေရဲ့ဖြစ်လိုက်ပြက်လိုက်ကိုမြင်နေတာအခုလည်းပဲဖောက်ပြန်လိုက်ပျက်စီးလိုက်ဆိုတော့ဒုက္ခအာယုံလည်းမရောက်ဒုက္ခအာယုံလည်းမရောက်ပြင်းညံ့နေပဲကလွတ်သွားတဲ့ အဲ့ဒါလေးကိုအောင်ပြုပြီးခံစားနေတဲ့ဝေဒနာကလည်းဒုက္ခဒုက္ခမလွတ်နေဘူးလားမလွတ်ပါဘူးဗျာ။ဒါမြင်ပရမတ်ကိုမြင်အောင်ကြည့်။မှန်ပါဗျာ။ပညာကိုခွာလံပရမတ်သားကိုထိုးထွင်းမြင်ပြီဆိုရင်ရုပ်ပရမတ်လည်းအပြည့်။ခံစားကံမြတ်လေးလည်းပဲအပြည့်။သိသဘောလေးကလည်းအပြည့်။ဒါဆိုရင်ဓမ္မနုပဒနာစိုက်တဲ့ပုဂ္ဂိုလ်သည်ဖြစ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 ်မြင်ပြီပေါ့။မှန်ပါဗျာ။ကိုယ်တဏ
උපාදාන කංග ලා දේ ලා මලා බු සොයෙන් එරි පොග්ගෝ දි මයි ඨා ලා ලේ මා ලා ලු මයි සොර පොග්ගෝ දි වේදනා පෝ රයින් පෝ රයින් ඛන් සා බා රේ ඛන් සා රේ නෞ මා බදු ලා ලේ මේ රෝ තන ලා රේ ලු ලේ මා ජා රෝ වේදනා ඛන් සා රේ ඛන් සා රේ නෞ මා බා ලයි ඩෝ ඤාන් ලයි දේ ඇයි ඤාන් ලයි දේ ඇට්වැ ජා මා ලු මැකෙන් පෝ යෙන් තන ඡොක් දේ උපාදාන ඡොක් දේ කන් ඡොක් දේ සාරි ගෝ ම ඡොක් බු ලා සරමණ ගෝ ම ඡොක් බු ලා තචා ලා නිබන් ලා လူမိုက်ကြတော့ဝေဒနာနောက်မှာဘာတူလိုက်တော့သိနာပါဘုရားတဏှာလိုက်ရင်ဥပါဒံကံကမပေါ်ဘူးလားမပေါ်ပါဘူးဗျာကံပေါ်ရင်ဇာတိဒုက္ခမခံရဘူးလားမခံပါဘူးဗျာဝိဒုက္ခတိဒုက္ခတွေ့ပြန်ပြီဩတန္တရာလဲပြီးတော့ဆက်နေတာကလူမိုက်လို့ပါလားတန္တရာဖြတ်တာကလူလိုက်မှာအလုတ်ပါလားလို့မပေါ်သွားဘူးလားမပေါ်ပါဘူးဗျာဒါနဲ့ပါလုတ်ခဲ့လို့ အဝိဇ္ဇာနဲ့သင်္ခါရလုတ်ခဲ့လို့ဒါမြင်လူလိမ္မာဆိုတဲ့ပုဂ္ဂိုလ်လည်းဘာနဲ့ပါလုတ်ခဲ့အတိတ်အကြောင်းမတူလားတူလားအတိတ်လာဘုံချင်းတော့တူပါတယ်ကွာဒါပေမဲ့ဟောဒီလူမိုက်နဲ့လူလိမ္မာအနာဂတ်ကိုသွားတဲ့နေရာကြတော့လူမိုက်ကဆက်အောင်လုတ်တယ်နော်မှန်ပါဗျာလူလိမ္မာကထွက်အောင်လုတ်သွားတယ်ဒါကြောင့်လူမိုက်လူလိမ္မာလူမိုက်လူလိမ္မာလာတူပါ နေရာထူလေသည်နေရာထူလေသည်လူမိုက်လူလိမ္မာလူမိုက်လူလိမ္မာလာတူပါလာတူပါနေရာထူလေသည်နေရာထူလေသည်လူမိုက်နဲ့လူလိမ္မာအလာမတူဘူးလားမှန်ပါဗျာအဝိဇ္ဇာသင်္ခါရနဲ့လာလို့တူတယ်ဒါပေမဲ့နေပုံချင်းတော့မတူဘူးပါလူမိုက်ကဝေဒနာပစ္စယတဏနဲ့နေတယ်လူလိမ္မာကဝေဒနာနေတော့တာတဏနေတော့တော့ထွက်လန်းနေသူကသွားတာ ဒါကြောင့်မလို့ဟောဒီမှာဟေအနေတွေထူးနေတဲ့အတွက်ကြောင့်မလို့အနေထူးရင်လူမိုက်ကတော့ကိလေသာတွေတောင်းကျတဲ့အတွက်ကြောင့်မလို့အသေးလေးထူးတယ်ကွာမှန်ပါဗျာဘယ်လိုထူးလဲမေးရင်သူကသေတဲ့နေရာမှာမဲ့မဲ့ကြီးသေးရမှာလူလိမ္မာကြတော့ဝေဒနာနေတော့တာတဏှာနေတော့ဆိုတော့ကိလေသာမစင်ဘူးလားစင်ပါဗျာသူကပြုံးသေးလိမ့်မယ်မှန်ပါဗျာပြုံးသေးရင်သူကိမတဆင်နိဗ္ဗာန်ရောက်မယ် ရောက်ပုံချင်းကတူလားအနေထူကအနေထူကတေထူယာတေထူယာရောက်ရထူလေသည်ရောက်ရထူလေသည်အနေထူကအနေထူကတေထူယာရောက်ရထူလေသည်နေပုံကထူးသွားတာကလူမိုက်ကဝေဒနာပစ္စယတဏနဲ့နေတဲ့အတွက်ကြောင့်မလို့ဟေ့အပယ်လေးပုံကိုလည်းမြုပ်ရတယ်ကွာဒုက္ခတွေလည်းမသိမ်းအောင်လို့ဆက်ရတယ်ဟေ လူလိမ္မာကြတော့ဝေဒနာနေတော့တာတဏှာနေတော့ဆိုပြီးတော့ပြတ်အောင်ဖြတ်တဲ့အတွက်ကြောင့်မလို့အပေတကားလည်းပိတ်တယ်တန်တရာလည်းပြတ်တယ်ဆိုတော့နိဗ္ဗာန်မရဘူးလားမရပါဘူးခင်ဗျာ
كي لانين او تولا لانا بنتوي بالي لانا توي ما ميميرو يوشو لبي غاري تولان يانا ماري ويرنا شو لبي تولان يا سي شو لبي تما شو لبي ما شو لبي سما بينو شو لبي تمي تمي تولانا لكي ماري سوي اغو تم بيت هاري تمي كوتان دما سيدي كنداري اجانغو يوكو بين يوكو شوبا ورنا بين ورنا شوبا سيكو بين سيكو شوبا مياولا يالا شوبيرو كوية تندنامو هاري تناريو بدا بيرو لميا او جوزان انجاري ترونغاني في بازيلو تايدون يمي اشينغا سيدي تو تاروتوني كوتولا جايا ตรัสเมียอารมณ์นี้ฉิงก็ซะพี่တော့มิมิรู้เยตันตันมาทินซาสิเดเตยาริอปอมาผิดตาผิดตาเยอมันเตยาติตาเลยดุขะบาล่ะโลก้องสวาติเมอองเบคันดาเบปอปอปอตะเมียอปอมาโกเนี่ยคันดาลีดิโกป้ายชานาเลพี่တော့คันดาตะบอลีดิโกป้ายป้ายแน่ๆเมียนๆผิดตาผิดตาเยนิเสมุอมันโกปิโลเปลี่ยนโลเมียอองโกซินเยเดตะบอลีญามาฉิมาผิดเดด้วย အဲ့ဒီသဘောလေးတွေကိုပေါ်တဲ့နေရာလေးတွေမှာသူ့သဘောသူ့လို့လို့ပုံလေးတွေကိုညံစင်းအောင်ကြည့်ပြီးတော့မှထက်မြက်တဲ့ညံအောက်တွေ့မြင်ရမယ်နိဗ္ဗာန်ကိုကိုယ့်ရဲ့အဋ္ဌံပိုင်းခြားတွင်မှာပဲပိုင်ပိုင်မိမိရယူနိုင်ကြတဲ့သရောစင်သရောကောင်းတွေဖြစ်ကြပါစေ။